အဖို့စီရနာထမင်းရေပြည်သက်များအားလုံးမင်္ဂလာပါနော်မြန်မာနိုင်ငံမှာတိုင်းရင်းသားလူမျိုးတွေများစွာနေထိုင်ကြပြီးတော့ထူးဆန်းတဲ့ဒလီတွေရိုးရရင်ကျင်းမှုတွေများစွာရှိပါတယ်အထက်မှာမှရှမ်းတိုင်းရင်းသားမျိုးနွယ်ဝင်ဖြစ်တဲ့ဒနုလူမျိုးရဲ့အကအဆောင်ကိုဒီကနေ့မှာတင်ဆက်ပေးချင်ပါတယ်ကျွန်တော်လေးပြီးရင်ဆက်လိုက်ကြရအောင်နော်ရှန်ကောမီစလောက်ဂိမ်းတွေနဲ့အွန်လိုင်းကဆီနိုဂိမ်းတွေကိုဆော့ကစားနိုင်လို့ဝီဂျီမင်းတို့က AKK Entertainment နဲ့မိတ်ဆက်ပေးပါရစေမြန်မြန်နဲ့ငွေသွင်းမိထုံစနစ်တွေနဲ့စုံလင်စွာစော့ကစားနိုင်မယ့်ဂိမ်းတွေအတွက် AKK Entertainment ကလူချင်းမင်းတို့ရဲ့အနားမှာအမည်ရှိပါရဲ့နော်လူချင်းမင်းတို့စိတ်တိုင်းကြအကောင့်ဖွင့်စော့ကစားနိုင်ဖို့အတွက် Viber ဖုန်းနံပါတ်39 96 11 256ကိုအခုပဲဆက်တက်လိုက်ပါရနော်တနုလူမျိုးတို့ဟာရှမ်းပြည်နယ်နဲ့မြန်မာပြည်မကြီးအခြားတောင်ပေါ်ဒေသမှာနေထိုင်ကြတဲ့လူမျိုးစုတွေဖြစ်ပြီးများသောအဖြစ်တောင်ရံလုပ်ငန်းကိုလုပ်ကင်ကြပါတယ်။ဒါကြောင့်လည်းဒနုရောကဟန်ကိုမြင်ရောင်လိုက်တိုင်းတောင်ရံဝင်တေးသိရှင်တွေကိုအိုးစီတန်နဲ့အတူတွဲဖက်လို့ကြားရောင်ရပါတယ်။တောင်ရံလုပ်ငန်းခွင့်စီကဒနုမိမိပြူတို့ရဲ့အလားဟာပလိုင်းတွေထားကမှပြီးဆုံးတယ်လို့ဆိုကြပါတယ်။ပလိုင်းကိုစီနဲ့မိမိပြူလေးတွေစွေရလက်ဖက်တော်ရန်ကတော့နေရောင်ဘလောက်ထူထူမြုပ်ခိုးမြုံငွေတို့ကိုတွန်းနိုင်စွမ်းမရှိပါဘူး။မြူခိုးတွေကြာလက်ဖက်ညွန့်စိမ်းတို့နဲ့အတူမြင်သာအောင်လို့ဒနုမိမဖြူတို့ကအနီရောင်အပန်းရောင်စရဲအယောင်ရင်းရင်းရိုးရဝတ်စုံကိုဝတ်ဆင်လင်းရှိကြပါတယ်ဒနုအမျိုးသားတို့ကတော့အင်းကြီးဖြူကိုဘောင်းမီရှင်နဲ့တွဲဖက်ဝတ်ဆင်ကြတယ်တစ်ခါတခါသူမတူတဲ့တိုက်ပုံကိုထက်လို့ဘောင်းမီရှင်ကကျူးစောက်ကိုမြင်သာအောင်ထုတ်ရှိထားလေးရှိကြပါတယ်ဒနုဆောင်တွေအကားတွေမှာအမျိုးသားငယ်ကပလိုင်းကိုလွှဲရင်းမိမပြူလေးကိုပိုးနေဟန်ကပြကြပါတယ်။စုံတွဲအကအပြင်မိမပြူတို့တီးသက်ကားခွက်အစုံနဲ့ကပြကြပါတယ်။အိုစီ၊ဘုံ၊မောင်၊လကွင်းတန်ဟန်ချန်ညီဆောင်နဲ့ပေါ့။အမျိုးသားတို့ကတော့အိုစီတန်တညံ့ညံ့နဲ့ဓာတ်ပိုင်းအကကိုမန်ပါပါကကြပါတယ်။တရှုကတူတဲ့ဓာတ်ရှိတလန်းနဲ့ဖြစ်စဉ်နှစ်ဖက်လုံးဓာတ်ရှိနှစ်လက်ကင်လို့ဖြစ်စဉ်ဓာတ်ကိုဝှင့်ရန်ကတတ်ကြပါတယ်။တနုတို့အခေါ်အရာဓာတ်တိုင်းခတ်ကြတယ်လို့လည်းခေါ်ကြပါတယ်တနုအကတို့ကိုတနုလူမျိုးများစုံစည်းရပွဲတနုအမျိုးသားနှင့်အခမ်းအနားတွေဖျားပွဲကျင်းပတဲ့အချိန်ကာလမှာကြီးစုခံစားနိုင်ကြပါတယ်ကခုံရဇက်စင်မြင့်တွေပေါ်မှာတယ်မဟုတ်ပဲတောင်ရဆိုင်ခင်းတွေစီကတနုအကဟန်တွေကလည်းပုံလွတ်အသက်ဝင်နေလို့ဆိုရပါမယ်ပုံမုံလားကော်ပီဆက်လက်စားရတဲ့အပြင်ရန်စုံပန်းခင်းကြီးတွေနောက်ခံထားတဲ့တိနံဆိုင်ပြူးချင်းတွေမှာကျွေးထင်ငွားထည့်တွေထွန်ရက်ရင်အစီအည်ထွန်ရေးချောင်းတွေမှာတီဆိုကောက်ခုံနေတက်ပြီးတော့ဆိုင်ပြူးနေတတ်ကြပါသေးတယ်တောင်ရံဝင်းချင်းမှာအိုကျင်းငက်ကလေးတွေဆိုတဲ့သရှင်တန်တဲ့အတူဒနုအကဟာမြင်ရသူအဖို့ကြည်နူရစေပါတယ်ရှမ်းပြည်တော်ကအထူးသဖြင့်ပင်တရားဖျားဖို့ရောက်တဲ့အခါပင်တရားရွာငံကားလမ်းဘေးကဆိုင်ခင်းတွေနဲ့အတူဒနုရိုးရအလာတွေကိုတွားရောက်ခံစားနိုင်ပါတယ်။အချိန်ရလို့ဒနုမြင်မှာတညလောက်အိဆက်ဖြစ်ခဲ့ရင်တော့ဝါတော့အောင်မီးဖို့ကလေးပေးမှာရှင်ရွေးတောက်ရင်လေတန်တဝဲဝဲစကားတန်တရှုကိုနားဆင်ခဲ့အောင်ပေါ့ရှင်။